အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာရမင်းကံဘလို့ရေးသားထားတယ်ဘွားမဲစိတ်နှစ်တစီပြောဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟေးအောင်မို့တို့ဒီလမ်းကပြန်လို့ဖြစ်ပါမလားကွာဘာလို့တော့ဖိုးတောင်းရဲ့ခါတိုင်းလဲဒီလမ်းကပြန်နေကြပဲဟာဦးဟာခါတိုင်းလို့ဆိုရင်ငါပြောပါမလားကွာအခုကဒီလမ်းမှာစိန်တူးတည်ထားတာမကြသေးဘူးလေကွာသူများတွေပြောတာတော့စိန်တူးကမကြွတ်သေးဘူးတဲ့ခမရဗျာသူများပြောတာကိုယုံနေသေးတယ်လာပါရွာရှိဘက်ကနေပက်ပြန်အချင်းပိုးကြတယ်တော်နေတကောင်ကြော်လောက်မှာအိမ်ပြန်ရောက်နေမယ်ဗျဖိုးတောင်းနဲ့အောင်မိုးတို့နှစ်ယောက်တဖက်ရွာရှိတငယ်ချင်းရဲ့မင်္ဂလာဆောင်ကိုသွားရမှာအိမ်ပြန်မှာမိုးချုံနေကြခြင်းပဲဖိုးတောင်းကရွာနောက်ဘက်ရှိတမပင်လမ်းမှာမပြန်ခြင်းဖြစ်နေတယ်အောင်မိုးကတော့ရွာရှိလမ်းမှာပြန်ရင်အချင်းကြမှာစွန့်လို့ရွာနောက်ဘက်လမ်းမှာသာပြန်ပြီမယ်ဖိုးတောင်းကြောင့်နေရခြင်းကထိုးရွာအနောက်လမ်းမှာစိန်တူးဆိုတဲ့ရွာသားတယောက်ဒေသရာရှက်ပိုင်းမြရှိသေးတဲ့အတွက်ကြောင့်ပဲစိန်တူးဆိုတာသူတို့နဲ့တငယ်ချင်းပဲစိန်တူးအသက်ရှင်စင်ကစတက်နောက်တက်ပြီးပျော့ပျော့နေတတ်တဲ့သူပဲဒီလိုပျော့ပျော့နေတတ်တဲ့စိန်တူးတယောက်ရွာနောက်လမ်းပေါ်မှာမှောက်ရကြီးလဲကြပြီးတိတ်ဆုံးခဲ့ရှာတယ်စိန်တူးမျက်နှာကြီးကိုမြင်ရောင်ရင်ဖိုးတောင်တော်တော်ကြောက်နေမိတယ်တွားလာနေကြလမ်းပင်မလို့မီးမပါမွေမကြောက်ကင်းမကြောက်လာရောက်အလင်းဖြဲ့ထိုလမ်းပေါ်မှာရှောင်လာခဲ့ကြတယ်သူတို့ရှောင်းလာရင်ဟာအောင်မို့ရှေ့မှာလူလူกว่าသူတို့ကြောပြီးကရှေ့မှာရှောင်းနေလူတယောက်ကိုမြင်တော့ဖိုးတောင်းကအောင်မို့အနည်းကိုကတ်ကပြောလိုက်တယ်မင်းကလည်းกว่าတို့လိုပဲဟိုဘက်ရွာကပြန်လာနေမှာပေါ့ဟုတ်ပါမလားกว่าလာပါဟုတ်ပါတယ်ဆိုနေအောင်မို့ကဖိုးတောင်းပခုံးဖက်ပြီးပြောလိုက်တယ်ပြီးနောက်ဆက်ပြီးရှောင်းလာခဲ့ကြတယ်အရှိမလူကလည်းသူ့လမ်းအတိုင်းဆက်ရှောင်းနေခဲ့တယ်ထိုလူကိုမိကနီအကွာဝေးကိုရှောက်တော့အောင်မို့မှမျိုးဟိုရှေ့ကဘာတူလဲဗျအတန်ပြုတ်မေးလိုက်တယ်ဒါပေမဲ့ရှေ့မှလူကအောင်မို့အတန်ကိုမကြားချင်လားဒါမှမဟုတ်မကြားချင်အောင်စောင့်နေချင်းပဲလားတော့မသိဘူးဘာစကားမှပြန်မဖြေသလိုနောက်ကိုပင်လဲပြန်မကြည့်ပါဘူးငါတလောက်အတန်ကျေတော့ဒီလူကမကြားချင်အောင်စောင့်နေရပဲကွာအောင်မို့ကမကြည့်မနဲ့ပြောလိုက်တယ်ဖိုးတောင်းကတော့တတွင်းများကိုသာမြှုပ်ချရင်မိသည့်စကားမှပြန်မပြောနိုင်ရှာပါဘူးဆက်လျှောက်လာကြရင်ရွာတကားကိုလှမ်းမြင်နေနေရအောင်ရောက်တော့အရှိမလူကခြေလမ်းများကရက်တန်သွားတယ်ထိုလူခြေလမ်းရက်သွားတော့အောင်မို့မှငါ့ကိုမကြားချင်အောင်စောင့်ပြီးစနေရဘသူလဲကွာဟိဟိကောင်မင်းဘသူတော့အောင်မိုးကစိတ်မရှိစွာဖြင့်ထိုလူရဲ့အနီးစီကိုသွားကမေးလိုက်တယ်ဘိုးတောင်ကတော့အောင်မိုးနောက်မှာသာနေခဲ့တယ်ဒီတခါတော့ရှေ့ရှိလူကအောင်မိုးအတန်ကြားဟန်ဖြင့်အနောက်ကိုခေါင်းကိုငဲဆောင်ကကြည့်လေတယ်လာရအောင်မှာမြင်ရတဲ့ကြောက်စရာမျက်နှာတည်ကြီးနဲ့အေးဆက်ဆက်ပြုံးကြီးကြောင့်အောင်မလေးပြတရေစိန်တူစိန်တူတရေအော်ဟစ်ပြီးတော့အောင်မိုးကရွာလေးကိုပြေးဝင်သွားတယ်ဘိုးတောင်ခင်ဗျာစိန်တူးရဲ့မျက်နှာကြီးကိုမြင်ကလေးကအကြောင်းလွန်ကနေရာမှာခွေကနေလဲကျသွားရှာပါတယ်။တရေစိန်တူးကလည်းတတိလက်လဲကျနေတဲ့ဖိုးတောင်းကိုကြည့်ရင်၆ကက်ကက်အကွက်ကွက်အတန်ကြီးနဲ့ရှင်မောနေတယ်။ဒီလိုရှင်မောရင်တူလာရလမ်းအတိုင်းတရွေ့ရွေ့ပြန်လျှောက်သွားပါတယ်။အောင်မိုးရဲ့အော်တန်ကြောင့်ရင်းမာတရွာလုံးနဲ့အထိတ်ထိတ်တလန့်လန့်လိုးလာကြတယ်။ဘသူဘာဖြစ်တာလဲဟဲ့ဘသူတန်တော့ယောက်ျားသားများကအိမ်ထဲကထွက်ခွာမိကြတယ်။အော်ဟစ်ပြီးရွာလေးပြေးဝင်လာတာကအောင်မိုးတန်ထင်တာပဲကွာတိကောင်ပါဖြစ်တာတော့ရွာသားတွေကအောင်မိုးအိမ်ကိုတွားကြတယ်အောင်မိုးကတော့မိဘတွေကြားမှာထိုင်ရင်တုံတုံရီဖြစ်လို့နေတာကိုမြင်ကြတဲ့အခါအေးတိကောင်ပါဖြစ်တာလေဗျအကြီးတို့လည်းဘာမှမသိပါဖိုးပေါ့ရဲ့မင်းနေတာလည်းမဖြစ်ဘူးမင်းတို့တွေမြင်တဲ့အတိုင်းပဲစိန်တူးတရဲစိန်တူးကျုပ်ကြောက်တယ်ပြောကအောင်မိုးကမိခင်ဖြစ်သူရင်ခွင်ထဲမှာခွေးကနေတယ်ကြည့်ရတာတိကောင်ကိုစိန်တူးချောက်လိုက်ပုံပဲနေပါဒီကောင်တယောက်တည်းဒီချိန်ကြီးရွာပြန်မှာဘာသွားလို့လို့စိန်တူးက600တာလဲကွာရွာသားတွေကချင်းချင်းအပြေရှာနေကြတယ်ထိုစဉ်အောင်မိုးဖေမှငါသားတယောက်တည်းမဟုတ်ဘူးကွာသွားတော့ငါဖိုးတောင်းပါသွားသေးတယ်ဒီကောင်နေမနဲ့ခဲကဟိုဘက်ရွာကမင်္ဂလာဆောင်သွားကြတာအခုမှပြန်လာကြပုံရတယ်ဟာဒါဆိုရင်ဖိုးတောင်းကရောဘယ်ကြံနေခဲ့ရတော့အေးဖိုးတောင်းကဟိုဘက်ရွာမှာနေခဲ့တာလားအဲ့ဒါလို့တော့မဟုတ်လောက်ဘူးနော်ဒီကောင်နှစ်ကောင်ကသွားတူစားတူတွေမနေခဲ့လောက်ဘူးရွာသားများစကားကြောင့်အောင်မိုးတယောက်ခေါင်းထောင်လာခဲ့တယ်။ပြီးနောက်အလန့်တကြားနဲ့ဟင်ဖိုးတောင်ကဟိုနေရာမှာကြံခဲ့ပြီအမေအဖေလှုပ်ပါကျုပ်ကကြောက်ပြီးအရင်ထွက်ပြေးလာတာဟိုကောင်ကြံနေခဲ့ပြီဗျ။အော်ဟစ်ကပြောလိုက်တယ်။သူကအောင်မိုးမိဘတွေနဲ့ရွာသားတွေကလည်းဖိုးတောင်အတွက်စိုးရင်ကုန်ကြတယ်။ဒါလို့ဆိုရင်တို့လူစုပြီးတော့သွားရှာကြရအောင်။အောင်မိုးမင်းကတော့အိမ်မှာပဲနေခဲ့တော့ဖိုးတောင်ကိုရှာဖို့ရွာသား၁၀ယောက်ရွာပြင်ကိုထွက်လာခဲ့ကြတယ်။တို့တကြီးရွာမှာမရှိရနေကြရင်ဖြစ်လိုက်တဲ့ကိစ္စကွာလင်မယားရံဖြစ်တာနဲ့ညီကိုချင်းတက်တာနဲ့ဟောအခုလက်ကြီးတရဲချောင်းခံရတာနဲ့
ရွာသားတယောက်ကညှိတွားလေတော့ကြံရွာသားတွေကလည်းခေါင်းလေးတညင်းညင်းနဲ့ထောက်ခံကြတယ်။ဟာ?ဟိုရှေ့မှာဘသူလဲကွာ?မြေပေါ်မှာခွေခွေလေးလဲကျနေတဲ့လူတယောက်ကိုမြင်တဲ့အခါအားလုံးကချီတုံချတုံဖြစ်ကုန်ကြတယ်။ဟေးဘသူလဲ?မင်းသွားကြည့်စမ်းကွာ။အာခမရလဲကျုပ်ကဘာလို့ကြည့်ရမှာလဲ။စိန်တိုးဖြစ်နေမလားမသိဘူးနော်။ဟုတ်ပါမလား။စိန်တိုးကဒီလိုညက်တိတ်တိတ်မှမဟုတ်တာကွာ။ဟာ။မင်းကလည်းတရေပါဆိုနေ။ပုံတံမျိုးမျိုးပြောင်းလို့ရရလေကွာ။ဒါလည်းသူပုံပြောင်းထားတာနေမှာပေါ့။အေးနော်။ငါတော့ကြောက်တယ်။သွားမကြည့်ရဲကွာ။ရွာသားဆိုင်ရောက်မှမြေပေါ်လဲကျနေသူထံမသွားရဲကြပဲ။တယောက်တစ်ပေါက်နဲ့ပြောဆိုနေကြတယ်။ထို့စဉ်ညီတွားတန်ကြီးထွက်လာပြီးအားလုံးမှကြောက်လန့်ပြီးတော့နောက်ကိုဆုတ်ကုန်ကြတယ်။ငါတို့စိန်တိုးချောင်းနေတဲ့တယ်။အတန်နေအောင်ထွက်ပြီးတော့ညီးပြနေရကွာ။နေကြပါအောင်ကွာ။မင်းတို့အတန်တွေနဲ့သူပြောတာကိုမကြားရကွာ။ဟာ။တရေချောင်းနေပါလေဆိုမင်းကဘာကြားကျင်တာတော့။မင်းတို့တိတ်ကြစမ်းပါကွာ။နေပါအောင်။ဒီကောင်ကတိတ်တယ်လို့ပဲ။ပြောနေရရွာသားကရှေ့ကိုထွက်လာပြီးလဲကျနေသူစီကိုခတ်တက်သွားနေတယ်။ဟာဒီလူကတော့ဟုတ်ကခိုးချိုးတက်နေမှဖြစ်ကွာ။ကျန်လူတွေကစိုးရင်တကြီးနဲ့လှမ်းအော်ကြတယ်။ဒါပေမဲ့ထိုးရွာသားကတော့လဲကျနေသူကိုတိချာစိုက်ကြည့်ပြီးမင်းဖိုးတော့မလား။ပြောရင်းနဲ့ပခုံးကိုဆွဲကလှိမ့်လိုက်တော့ဟာဟုတ်နေရပဲ။ဟိကောင်လေးလာကြ။ဘာတရေမှမဟုတ်ဘူးဒါဖိုးတော့ကွာ။အော်ကခေါ်ပါတယ်။ကျန်လူတွေကလည်းထိုးခါမှအပြည့်ရောက်လာကြပြီးကြည့်ကြတော့တယ်။ဟာဖိုးတော့မဲကွာ။အေးကွာ။ငါတို့ကတရေမှန်နေတာ။မင်းတို့အထင်တွေနောက်မှပြောကွာ။ဒါကြဖိုးတောင်ရွာလေးခေါ်သွားရမယ်ဒီကောင်အကြောက်လွန်ပြီးတော့မျောနေတာထင်တယ်အေးအေးငါထမ်းခင်မယ်မင်းတို့မပေးကြရွာသားဆယောက်ထဲမှာလူကောင်ပူထွားတဲ့ရွာသားကဖိုးတောင်ကိုပခုံးနဲ့ထမ်းကခေါ်လာခဲ့ပါတယ်ရွာထဲမှာလည်းဖိုးတောင်ရဲ့မိဘများနဲ့အတူကြံလူတွေကစောင့်မျှော်နေကြတယ်တတိမရတဲ့ဖိုးတောင်ကိုတည်လာကြတာကိုမြင်တော့အားလုံးလည်းဖိုးတောင်အတွက်စိတ်ပူကုန်ကြတယ်ဒါပေမဲ့အတွေ့အကြုံရှိတဲ့လူကြီးတွေကဖိုးတောင်ကိုပရိရိတိုက်ရုံသာမကခနာကူပေါ်မှာလဲပရဲရေကိုပက်ပြန်ပေးပါတယ်အားလုံးဝိုင်းပြူစုပေးမှုကြောင့်ဖိုးတောင်တယောက်တတိလေလာခဲ့တယ်ရင်းမရွာမှာတရဲအချောင်းလန့်ခံရမှုများမှာရခင်တစ်ခေါက်ကရွာပင်လန့်ခဲ့ရတယ်ဒါကြောင့်လူပြောများပြီးတရဲစိန်တိုးကိုပို့ပြီးတော့အချောင်းလန့်လာခဲ့ကြတယ်ညာကြီးညတာကိစ္စများရှိရမှာလဲထိုလန့်ကသွားလာသူမရှိတော့ဘူးတရဲမှာတော့တစ်ဖက်ရွာမှာဝတ်သားရောင်းသူတူညနေပိုင်းအချိန်မှာကြံနေတဲ့ဟင်းတွဲတွေကိုရမရွာတဲမှာရောင်းချခြင်းလို့ရွာနောက်ဘက်လမ်းစီမှာရှောက်လာခဲ့တယ်။ထိုလမ်းရဲ့အကြောင်းကိုလည်းမသိလို့လာပုံရပါတယ်။တအူးရဲ့ဟင်းတန်းကိုရွက်လာနေမှသူ့ရဲ့အနောက်စီမှာခြေတန်းချလို့လှည့်ကြည့်လိုက်တဲ့အခါဟောတော့ဘသူမှလည်းမရှိပါလား။ကြည်နေရင်မှရေရွက်လိုက်ပါတယ်။အနောက်ကိုလက်စီလေးနဲ့ဟိုကြီးတီကြီးကြည့်ရင်ရှေ့ကိုပြန်လှည့်ပြီးတော့ခြေလမ်းကိုခက်တက်တက်လှမ်းရတယ်။ရွာကိုမရောက်ခင်ဒီခြေတန်းကိုကြားနေရပါတယ်။ဒါပေမဲ့အနောက်ကိုလှည့်မကြည့်ပဲအရှိကိုဒုံဆိုင်သွားရတယ်။နှုတ်မှလည်းရသည်မြဖះစားလေးကိုသာအားခဲပြီးတော့ရွတ်နေခဲ့ရှာတယ်။ရွာထဲဝင်လေးမှစိတ်ကိုလျှော့ချရတယ်။ရွာထဲရောက်တော့ဝတ်သားတွဲတွေရောက်မှတောင်းကိုချတော့ဟင်းတောင်းကတိတိတတပေါ့နေခဲ့တယ်။အုတ်ထားတဲ့ပဆိုးစားကိုဖဲကြည့်ချိန်မှာအမလေးအသားတွဲတွေဘယ်မှရောက်ကုန်ပါလိမ့်သွားပါပြီ။ငါအသားတွဲတွေတော့ကုန်ပါပြီ။ဝမ်းနဲ့ပက်လက်အော်ဟင်းရင်ငိုကြွေးရှာပါတယ်။ရင်းမှရွာသူရွာသားတွေကလည်းအကျိုးကြောင့်မေးကြည့်ကြတော့အသားတရားလည်းဖြစ်ချောင်းကိုပြောပြတဲ့အခါတရေစိန်တို့လက်ချက်မှန်တိကုန်ကြရဲအသားတေကြီးကတော့ရောင်းမှုယူလာတဲ့အသားတွဲလေးတွဲစလုံးတရေဆွဲခြင်းကိုခံလိုက်ရလို့ငိုယူပြီးတော့ရွာရှိဘက်လမ်းစီမှာပြန်သွားတော့တယ်အသားတေကြီးရဲ့ဖြစ်ချောင်းဘေးရွာများပါထိုလမ်းအကြောင်းကိုသိရှိသွားကြပါတော့တယ်ဖွားရှိလားပြို့ဟောမမဝဲမလားဟဲအောင်မောင်လားဟဲ့ဘေးရများရောက်လာတော့အောင်မောင်ဆိုတဲ့သူနဲ့အမျိုးသားတအူးတို့ဘွားမယ်ဆိုင်ရဲ့နေအိမ်ကိုရောက်ရှိလာခဲ့ကြတယ်။ဒီလိုပဲလာခဲ့တာမမဝင်။ကျုပ်လည်းဗျာမြို့အနေများတော့ရွာကိုတိတ်မရောက်ဖြစ်ဘူး။အမလီမြို့သားကြီးဆိုတော့ဒူတော့ကိုမေ့နေရမဟုတ်လား။မေ့စရာလားဗျာ။ကျုပ်ကတော်တဲ့မှာပဲပြောတဲ့ကောင်းဗျာ။မြို့မှာကြတော့အလုပ်လေးရှိဝင်ငွေလေးမှန်းတော့နေနေရတာပါမမဝင်ရ။အေးပါဟဲ့အခုကရောဘာအကြောင်းရှိလို့ရွာကိုပြန်ရောက်လာလဲ။အကြောင်းထက်အရင်မိတ်ဆက်ပြောမယ်။ဒါကြောင့်ညီဝန်းခွဲလေးထူးတာလို့ခေါ်တယ်ဗျ။သူကရင်းမှရွာသားလေး။ကျုပ်အဖေဘက်ကမျိုးပေါ့ဗျ။အေးပါတွေ့ရတာဝမ်းသာပါရဲ့။အကြီးတို့နဲ့ဒီအောင်မောင်းကတော့အမျိုးတွေလိုလိုခင်ကြတာကွ။ဒေါ်ဝင်းကတော့ပြောင်းပြောင်းရွှင်ရွှင်ပဲပြောတယ်။ကိုအောင်မောင်းကတော့မျက်လုံးကိုဟိုးကြည့်ဒီကြည့်နဲ့မမဝင်ဖွားရောဘဲသွားလဲဗျ။နင်းဖွားကပ
ူသားအိမ်ခဏသွားတယ်ဟဲ့။ဘာလဲ။နင်တို့ကအမေစီကိုလာကြလား။အဲ့ဒါလိုပဲပြောရမှာပဲဗျာ။ဘွားစီကလည်းအကူကြီးလေးတောင်းချင်လို့ပါ။အေးပါ။ဒါဆိုရင်ငါသမီးကိုလိုက်ခေါ်ခိုင်းခြင်းပဲ။အမေကစစောကမှထွက်သွားတာဟဲ့။အော်။ဒါလိုဆိုရင်နေပါစီမမဝင်။ကျွတ်ညနေထမင်းစားပြီးမှလာလိုက်မယ်။အဲ့ဒီချိန်မှာဘွားအိမ်မှာရှိမယ်မဟုတ်လား။အဲ့ဒီချိန်ဆိုရင်တော့ဘေးမှာမသွားတော့အိမ်မှာပဲရှိတယ်။ဟုတ်ပြီဗျာ။ဒါဆိုရင်ကျွတ်တို့အခုပြန်လာအောင်မယ်။ညနေထမင်းစားပြီးမှလာတော့မယ်မမဝင်။အေးအေးဟုတ်ပြီဟုတ်ပြီ။ကိုအောင်မောင်တို့လည်းဒေါ်ဝင်းကိုအကျိုးချောင်းပြောပြီးတော့ပြန်သွားကြပါရစေ။ဘွားမစိန်ကလည်းနေဆောင်ခါနေမှာအိမ်ကိုပြန်ရောက်လာတယ်။အမေကလည်းကျွတ်အခုပဲလိုက်ခေါ်တော့မလို့။ဗာရီမားအတလောက်တောင်ကြာနေတာတော့။အိုးအေးဟိုမှာလူကြီးတွေလည်းရှိတော့စကားပြောနေကြလို့ပါအေး။ဟုတ်ပါပြီတော့။ထမင်းစားတော့မလားမေ။ထမင်းမစားတော့လေ။ဟိုကနေပဲစားခဲ့လိုက်တယ်။အမေကအဲ့ဒီအတိုင်းကြီးပဲကျွတ်တို့သားမိကအမေနဲ့ထမင်းအတူစားကိုစောင့်နေတာအောင်။နောက်ရလဲအတူစားလို့ရပါတယ်မိဝင်ရဲ့။ကဲအမေခြေလက်ဆေးပြီးတော့ဖျားဝတ်ပြုတ်အောင်ပဲ။ဟုတ်ပြီ။အော်ဒါနဲ့နေလေကအောင်းပေါင်းလာသွားသေးတယ်။အမေစီကအကူကြီးလေးတောင်းချင်လို့တဲ့။ကျုပ်လည်းအမေလိုက်ခေါ်ပေးမယ်ဆိုတော့မခေါ်ပါနဲ့တဲ့။ညနေထမင်းစားပြီးမှလာမယ်လို့ပြောသွားတယ်။အောင်းပေါင်းကဘယ်အောင်းပေါင်းတော့အေးဟိုမြို့တက်အလုံးလုံးနေတဲ့အောင်မောင်လေးမေရဲ့အမေသားတငယ်ချင်းလေးအော်အေးအေးသိပြီသိပြီဒါဆိုရင်အမေဖျားရင်ဝတ်ပြုတ်လာအောင်မယ်သူတို့လာရင်ခဏထိုင်ဆောင်ခိုင်းလိုက်အောင်ဟုတ်ပြီဘွားမစိန်လက်ချီရလက်ရည်များစေးကြောပြီလေမှဖျားဝတ်ပြုတ်ဖို့အိမ်ပေါ်တက်သွားတယ်ခဏကြာတော့ကိုအောင်မောင်တို့ရောက်လာခဲ့တယ်မမဝင်ဖွားရောက်ပြီမလားအေးရောက်ပြီဟဲ့လာကြလေကိုအောင်မောင်တို့လည်းကုတ်ပြက်မှာဝင်ထိုင်ကြတယ်ခဏဆောင်ကြအောင်အမေကဖျားခတော့နေလို့ဟဲ့ဒီမှာနင်တို့လာမှာမလို့လက်ဖက်တုပ်ပေးထားတယ်အကျန်းကြီးလေးနဲ့စားကြအောင်ဟုတ်ကဲ့မမဝင်ဘွားမစိန်မလာသေးလို့ဒေါ်ဝင်းကကိုအောင်မောင်တို့နဲ့စကားတူထိုင်ပြောနေခဲ့တယ်။နန်းကြိုင်လေးကတော့မိဖို့ထဲမှာထမင်းစားနေခဲ့တယ်။ဖယားကတော့ပြီးတော့ဘွားမစိန်လေးကုတ်ပြက်ခင်းစီကိုရောက်လာခဲ့ပြီးဒေါ်ဝင်းဘေးမှာဝင်ထိုင်လိုက်တယ်။အောင်မောင်ဗျားဘွားမမြင်ရတာကြာပြီနော်။ဟုတ်ပါဗျာကျုပ်ကမြို့မှာအနေများလို့ပါဘွားရဲ့။အေးမြို့မှာအနေများတယ်ဆိုပြီးအခုဘွားကိုလာရှာတာဘာကိစ္စများရှိလို့တုံးကွယ်ကိုအောင်မောင်ကဖွားမစင်အမေကိုမဖြေခင်အတူပါလာတဲ့ထူးတာကိုကြည့်ပြီးကြောက်ညီဝမ်းခွဲလေးအခက်ခဲဖြစ်နေလို့ပါဖွားရဲ့ကျုပ်လည်းမနေတာရနဲ့မြို့ကအလုပ်တွေပြစ်ထားခဲ့ပြီးတော့ဖွားစီကိုခေါ်လာခဲ့တာပဲဗျ။ဩမောင်ရင်လေးမှာဘာအခက်ခဲများရှိနေလို့တုံးကွယ်ဖွားမစင်ကထူးတာကိုကြည့်ပြီးတော့မေးလိုက်တယ်ထူးတာကမျက်နှာလေးမသာမယားနဲ့ကျုပ်ကရင်းမှရွှာမှနေတာပါမြို့တက်လူတော်ဝင်ရင်ဒီကအကိုကြီးအောင်မောင်တို့အိမ်မှာတဲခဲ့တော့ကျုပ်ခက်ခဲလေးကိုရှင်းဖွင့်မိရနဲ့အကိုကြီးကတောင်းထွန်းရွာကိုလိုက်ခဲ့ဘွားစီရနဲ့အကူကြီးတောင်းပေးမယ်လို့ပြောပါတယ်ထူးတာစကားဘွားမစိန်နားထောင်နေတယ်ထူးတာဆက်ပြီးတကယ်တော့ကျွန်တော်ခက်ခဲကဒီလိုပါဘွားရဲ့အစချီကသူ့ရဲ့အကြောင်းလေးကိုပြန်ပြီးတော့ပြောပြတယ်ထူးတာနဲ့မခင်နူတို့မှမိဘများရှေးမောင်မှနှစ်ဦးသဘောတူလက်ထပ်ထားကြတဲ့လင်မယားပဲသူတို့ရဲ့အိမ်တော်တက်ကလည်းမကြသေးလို့တယုတရနဲ့ချစ်ခင်ကြရှာတယ်မခင်နူကလည်းရဲမရွာသူဖြစ်တယ်လို့ထူးတာကလည်းရဲမရွာသားပဲသူတို့နှစ်ဦးချစ်ကြိုက်လို့လက်ထပ်ယူခဲ့ကြခြင်းဖြစ်ပါတယ်မခင်နူကလည်းထူးတာရဲ့အိမ်မှာလိုက်ပြီးထူးတာမိဘများနဲ့အတူနေထိုင်ရှာတယ်ခင်နူတို့များစိန်တူတော်မိနေလောက်ရောက်ပေါ့ဟဲ့ကောင်းမရေဘာရရှာပြောနေကြလဲအင်းလေလာကြတဲ့တငယ်ချင်းမတွေကဝိုင်းစားလို့မခင်နူမှာထူးတာရဲ့မိဘတွေကြားတော့လီမလားစိုးရိမ်နေရှာတယ်ဟုတ်ပါအေးဒီကောင်းမကသူ့ကိုအသေးလေးကြိုက်တဲ့စိန်တိုးကိုမိနေမှာပေါ့သူဘေးမှာထူးတာရှိနေပြီကိုအေးမဟုတ်တာတွေမပြောစမ်းနဲ့အေးတော်နေကြကြားတော့မကောင်းမေဘူးအိုးညီကိုစိန်တိုးကအတေလဲကြိုက်ခဲ့တယ်ဆိုတာတို့တရွာလုံးသိရပဲစိန်တိုးကိုမရွေးပဲညီကထူးတာကိုရွေးရလဲတရွာလုံးသိနေတာဟောဘာတွေစိုးရိမ်နေတာလဲအေးဘာလဲညီစိန်တိုးကိုတတိယနေရမလားညီတို့နဲ့ခက်ပါရဲ့အေးတငယ်ချင်းများကဝိုင်းစားနေကြလို့မခင်နူမှာအနီးရခံနေတယ်သူတို့စကားကြောင်စိန်တိုးကိုပင်တတိယမိတယ်စိန်တိုးဟာအသားကညူညူခန္ဓာကိုယ်ကတောင့်တောင့်သပင်ရှည်ကြီးကိုရောင်တုံးထုံးထားပြီးအမြဲတမ်းဆဆနောင့်နောင့်နေတတ်တဲ့လူပြောကြီးဖြစ်ပါတယ်ဒိုလူပြောကြီးကမခင်နူကိုကြိုက်တာလဲရွာကကလေးမခွေးအစုံအားလုံးတီးကြတယ်ခင်တို့နေရခက်မလို့လားပေးပေးငါရေငင်ပေးမယ်ဟာရပါတယ်စိန်တိုးရဲ့ငါ့ဘာသာပဲငင်မမယ်အမေကိုစိန်တိုးကြီးကကြောက်တော့တော့မမြင်ဘူးခင်တို့ပဲကွက်မေးရတော့ဟဲ့ညီတို့အသားကြီးကမဲချိန်နေရငါကမြင်မလားညီတို့ကခင်နုလို့ဖြူဖြူပွပွမမဟုတ်တာအလိုတော်သူတနာယူပြီးခင်နုကိုပဲမြင်တာများတို့အသားကိုမဲတဲ့တဲ့ကြားလို့မှကောင်းကြသိရလာတော့အောင်မဲငါ့အမညာတနာယူတလေးပါလိနဲ့
နီရိုတော့နားတော့မယ်ခင်နုရဲ့ကဲပေါင်းဟဲ့တနာယူချင်းတို့တွေကိုရန်လို့နေပြီရှေရင်မှာခင်နုရဲ့တငင်ချင်းတွေကစိန်တို့ကိုဝိုင်းစားကြတယ်စိန်တို့ဒေါသထွက်တဲ့ဒီစကြတော့စိန်တို့ကလည်းအသေးအတန်လိုက်ရိုက်ပါတော့တယ်ခင်နုရဲ့တငင်ချင်းတွေကလည်းစိန်တို့လက်မှာလွတ်အောင်ပြေးလွှားနေကြတယ်ခင်နုအိမ်ပြန်ထွက်တာနဲ့စိန်တို့ကအနောက်ကနေအမြဲပါတက်တယ်စိန်တို့နေဟာငါးနောက်ကိုဘာလို့အမြဲလိုက်နေရလဲခင်နုရဲ့မိမမိတက်ပါပဲနင်းသွားရကောင်ငါအမြဲလိုက်နေရစမ်းသလားဟာမစမ်းတော့သိပါရဲ့စိန်တို့ရဲ့ငါလေးနင်းကိုအခါတရံမကပြောပြီးပြီပဲငါနင်းကိုတငယ်ချင်းတယောက်လိုပဲခင်တာပါရဲ့ဒါပေမဲ့အဲ့ဒီထက်တော့ပိုမလာနိုင်ဘူးဆိုတာနင်းလည်းသိရသားနဲ့အီလီနင်းကလည်းဒီစကားတွေပဲပြောနေမှာတော့ငါဘက်ကလည်းပြောနေကြစကားကိုပဲပြောရမှာပေါ့ဟာနင်းမှာချက်ရသူမရှိခင်အထိတော့ငါချက်ကိုနင်းမြင်ပေးပါတော့ခင်တို့ရဲ့နင်းနဲ့ဒီတိုင်းလေးပဲဆက်နေပြစေဟာထက်လိုက်တာစိန်တို့ရဲ့မခင်နုလဲစိန်တို့ကိုပြောပြနေပြီမဲ့စိန်တို့ကလက်မလျှော့လို့တပ်ပြန်းတာချမိတယ်။ဒလုံနဲ့နေလာရက်မှာမခင်နုတယောက်တရွာလေးသားဖြစ်တဲ့ထူးတာနဲ့ချစ်ကြိုက်မိတယ်။မခင်နုနဲ့ထူးတာရဲ့အကြောင်းကိုသိလေတော့စိန်တို့တယောက်ရင်ကွဲပက်လက်ဖြစ်ရှာတော့တယ်။ဒါပေမဲ့ဘသူကမှလည်းရန်လှုပ်ခြင်းမလုပ်တလို့ဘသူနဲ့မှလည်းမတွေ့တော့ပဲအရက်ကိုသာဖိတောက်တယ်။အကြောင်းသိသူများကလည်းစိန်တို့ကိုသာတနာနေကြရှာတယ်။မခင်နုနဲ့ထူးတာတို့ရဲ့မင်္ဂလာပွဲကျင်းပတဲ့ရက်မှာစိန်တို့တယောက်အရက်ပလင်းကိုဆဲရွာနောက်ဘက်ကိုထွက်သွားခဲ့ပါတယ်။နောက်ဆုံးမှရွာအနောက်လမ်းမှာစိန်တို့ရဲ့အလန်းကိုသာအားလုံးတွေ့လိုက်ကြရပါတော့တယ်။အများကတော့စိန်တို့တယောက်ရင်ကွဲပြီးတည်တယ်လို့ဆိုကြတယ်။တချို့ကလည်းအရက်ကြောင့်တည်တယ်လို့ဆိုကြပြန်တယ်။ဘလို့ကြောင့်ဖြစ်ဖြစ်မခင်နုတို့မင်္ဂလာဆောင်နေ့မှာပင်စိန်တို့တည်ခဲ့တယ်။ဒုကြောင့်များကိုပြန်တွေးပြီးတော့မခင်နုမျက်ရည်ဝင်းလာခဲ့တယ်။စိန်တို့ကိုလည်းတနာမိတယ်။ဒီကြားတဲ့ရွာအနောက်ဘက်လမ်းမှာတရဲစိန်တို့ချောင်းလန့်နေတယ်ဆိုတဲ့သတင်းကြောင့်ပို့ပြီးတော့တနာမိတယ်။စိန်တို့ကလည်းဖုန်ကြီးပင်ပရဲရွတ်အမြောက်ဝေးတာကိုပင်မကြုံမလွတ်ဖြစ်နေခဲ့တယ်။မခင်နုရဲ့အိမ်မက်ထဲကိုလည်းစိန်တို့မကြခဏလာတက်သေးတယ်။အိမ်မက်ထဲမှာမျက်နှာငယ်လေးနဲ့မခင်နုကိုကြည့်နေတတ်တယ်။မလိုက်တိုင်းလည်းအဲ့လိုဖြစ်နေလေရာမခင်နုမှစိန်တို့အတွက်စိတ်မချမ်းသာဘူး။စိန်တို့အတွက်ကုသိုလ်တွေလုပ်ပေးပေမဲ့စိန်တို့ကမကြွလွတ်နိုင်သေးဘူး။တရက်မှာတော့မခင်နုကကိုထုတာဟိကျုပ်ပြောစရာရှိလို့အေးပြောလိမ့်မိမရဲ့ဒုတာကမခင်နုပြောမယ့်စကားကိုနားဆွနေတယ်ကျုပ်လေစိန်တို့ဒီဘဝကနေကျွတ်လွန်စေချင်တယ်တော့ဟီးစိန်တို့ဟုတ်လားတော်လဲတည်တာပဲစိန်တို့ကကျုပ်အပေါ်အတော်တန်ရုံးစိန်တွေ့ရှာတာသူအခုလိုဘဝမျိုးရောက်နေရလဲကျုပ်ကြောက်လို့ထင်မရဲ့ဘာဆိုင်လို့လဲမိမရာဆိုင်နေလို့ကျုပ်ထင်နေကိုထူတာရဲ့ကျုပ်ကဒါလေးတော့လိုက်လျောပေးပါတော့မင်းကဘလို့ဖြစ်ချင်လို့လဲမိမရဲ့ငါကရောဘာလုပ်ပေးရမှာရောစီရကောင်းတမကောင်းရှာပြီးစိန်တို့ကိုကျွလွတ်ဖို့ကူညီပေးကြတာပါကိုထူတာရဲ့ပြောတာပြောရတာပါကျုပ်ကိုတော်ညူညင်မှလည်းစိုးပါရဲတော့ဒါလေးများမင်းမယားစိတ်သာချမင်းဖြစ်စေချင်တယ်လို့ဖြစ်ရစေမယ်စိန်တို့ဆိုတာကလည်းတခြားသူမှမဟုတ်တာကွာတရွာထဲမှာအတူနေတဲ့သူတွေပဲဒါတော့တော့ငါကူညီပေးနိုင်ပါရဲ့ကွာဒုတာစကားကြောင့်မခင်နုမျက်နှာကကြီးနက်မှုအပြည့်နဲ့ပြုံးနေပါတော့တယ်ဒုတာစကားဆုံးသွားတော့ဖွားမယ်စိန်ကခေါင်းလေးတငိမ့်ငိမ့်နဲ့ဒါလို့ဆိုရင်စိန်တို့ကိုကျွလွဖို့အဖွားအကူညီလိုတာပေါ့လေဟုတ်ပါတယ်ဗျာကျုပ်လည်းမိမသဘောအတိုင်းဆရာကောင်းရှာနေရပါခတ္တာကအောင်လန်းဆရာနဲ့တူပြီးစိန်တို့ကိုခိုင်းစားမှလည်းစိုးရိမ်မိရနဲ့ကျုပ်မှဆရာကောင်းဘလို့ရှာရမလဲဆိုပြီးအခက်တွေ့နေရတာပါအဲ့တလုံနဲ့ကန့်ကောင်းချင်တော့မြို့တက်လာတော့ကိုအောင်မောင်းနဲ့ဆုံချင်းကျုပ်အခက်ခဲကိုပြောပြမိရကနေသူကဖွားကြောင့်နေပြောပြလို့ကျုပ်လည်းဒီကိုလိုက်ပို့ပေးပါလို့ပူဇော်ပြီးတော့ပို့ခိုင်းရတာပါသူသားစကားဆုံးတော့ဖွားမယ်စိန်ကခေါင်းကိုညိပြီးကောင်းပြီလေ။မောင်ရင်ကကောင်းတဲ့ကိစ္စလုပ်ဖို့ဖွားစီလန်းကူညီတောင်းတာပဲ။ဒီဖွားကြီးကလည်းကူညီရမှာပေါ့ကွယ်။ပြောလိုက်လေတော့ကိုအောင်မောင်နဲ့ဒုသာတို့ကတယောက်နဲ့တယောက်ကြည့်ပြီးဂျင်းနဲ့ပြုံးများပြုံးသွားကြပါရဲ့။ခဏကြာတော့စိတ်တော်မရှိပါနဲ့ဖွားရင်ကျုပ်ဘက်ကတိကျရုံတင်ပါ။ရဲမရွာကိုဖွားဘယ်နည်းလောက်များလိုက်လာနိုင်မလဲဗျာ။အိုးကွယ်ရဲမကြမနဲ့ပြန်မယ်လိုက်ခဲ့ပေးပါမယ်မောင်ရင်ရဲ့။ဖွားမစင်းကပြုံးပြီးပြောလိုက်လေတော့ဒုသာမှအလုံးဝန်းတာသွားပြီးအမလေးဗျာ။ဂျေဆုတင်လိုက်တာဖွားရဲ့။ဒီလိုနဲ့နောက်တရက်မနေ့ရောက်တော့မောင်တိုးနဲ့မောင်အောင်တို့ကလွယ်အိတ်ကိုစီဖြစ်ဖွားမယ်စင်အိမ်ကိုရောက်ချလာကြပါတော့တယ်။ဖွားခရီးသွားမယ်ဆိုရင်အစ်တမဲပြုတ်ညကကိုအောင်မောင်ကြီးပြောပြခရေကကျုပ်ကအထုပ်ပြင်ပြီးသားဗျ။မောင်တိုးကဝိုင်းနဲ့ဝဲလာလာချင်းပြောရင်မောင်အောင်ကတော့ရှီမောလို့တာနေပါတယ်။ဒီလောက်အိမ်မကက်ချင်တဲ့တာကိုရထားတဲ့မောင်တိုးအမေခမရမှာအတော်လေးရင်နာမဆုံးဖြစ်ချင်တော့မှာပဲ။ဖွားမယ်စင်ကပြောတော့အမေကိုရန်ကိုကကျုပ်ကိုမိထုံးပေးထားတာဗျ။အမေကဆိုရင်ကျုပ်အိမ်မနီယာထက်ဖွားနောက်လိုက်တာပိုးပြီးသဘောကျနေတယ်ဗျာ။မောင်တိုးကပြောတော့ဖွားမစင်ကပြုံးလို့သာနေပါတယ်။
ခဏကြာတော့ကိုအောင်မောင်းနဲ့ဒုတာတို့လည်းရောက်လာကြတော့ခရီးစားထွက်ကြတော့တယ်။ထုံးစံအတိုင်းမောင်းတို့ကနွားလဲမောင်းပြီးဖွားမင်းစိန်နဲ့မောင်းအောင်ကအသင်လိုက်လာကြသလိုကိုအောင်မောင်းကလည်းမြို့ကိုမပြန်သေးပဲထူတာရဲ့လင်းနဲ့ရဲမရွာကိုလိုက်လာခဲ့ပါတယ်။ညတကောင်ကျော်အချိန်မှပဝင်းကျန်မှာခွေးဥတံမှာအပမိသည့်အတမ်းမှမကြားရအောင်တိတ်ဆိတ်နေခဲ့တယ်။ဒီလိုတိတ်ဆိတ်နေတဲ့အချိန်မှာရွာနောက်ဖက်လမ်းအတိုင်းရှောက်လာတဲ့တရှက်ရှက်ခြေတံတစုံထိုခြေတံပိုင်ရှင်ကတောင်ဝေးတချောင်းကိုမြေပေါ်မှာထောက်ပြီးလိုရာခီးကိုဆက်လျှောက်လာခဲ့တယ်။ဒူတူကတခြားသူမဟုတ်ဘူးဖွားမယ်စိန်မင်းဖြစ်ပါတယ်။ဖွားမယ်စိန်ကရွာနောက်ဖက်လမ်းရှိတမာပင်အောက်ကိုရောက်လာချိန်ခြေစုံကိုရက်တန်လိုက်ပြီးဒုက္ခနဲ့တောင်ဝေးကြီးကိုစောင့်ချလိုက်တယ်။ဒီနေရာမှာနေတဲ့စိန်တိုးဆိုတဲ့ကောင်အခုကြက်ချင်းကြားရအရှံမှာအရောက်လာစေ။ဖွားမယ်စိန်စကားဆုံးပြီးမကြပါဘူး။ဖွားမယ်စိန်နဲ့မှလန်းတဲ့နေရာမှာမတက်ရက်လျက်ပင်ကိုထင်ပြတယ်။စိန်တိုးဟုတ်သလား။ဖွားမယ်စိန်ကမိတဲ့ခါခေါင်းကြီးကိုညှိပြတယ်။လူတွေဒုက္ခရအောင်ဒီလမ်းကိုမတုံးရအောင်ချောင်းလက်နေတာကဘာတဘောလဲဟဲ့။မိတော့ခေါင်းကြီးငုံပြီးဘာစကားမှမဖြေဘူး။ဘာလဲ။ငါဘက်ကနင့်ကိုအပြစ်ပေးရမလား။နင်ကစိုးသွမ်းနေတရဲလားဟဲ့။လေးသမမနဲ့ပြောလိုက်တဲ့အခါတရဲစိန်တိုးမှချက်ချင်းမျိုးပေါ်တူးထောက်ပြီးမဟုတ်ရပါဘူးဗျာ။ကျုပ်တရေဆိုးမဟုတ်ပါဘူး။အေးငါဘာကောင်းမလဲဆိုတာနင်းသိလား။ဒါမှမဟုတ်သိကျင်သေးသလား။အမေကြီးကိုကျုပ်သိပါရဲ့ဗျာ။အမေကြီးပညာလည်းအတော်ထက်ပုံရပါရဲ့။ကျုပ်ကအပြစ်မပေးပါနဲ့အမေကြီးရဲ့။အတနာခံနေ။အေးဒီလိုဆိုရင်ဘာလို့ဒီဘွားကနေမကျွတ်လွတ်သေးရလဲဆိုတာအရင်ပြောကွယ်။ကျွတ်လွတ်ဖို့အတွက်အချိန်လိုအပ်သေးလို့လား။မဟုတ်ပါဘူးဗျာ။ကျုပ်စိတ်ကြောင့်ပါ။ဟဲ့နင်းစိတ်ကဘာဖြစ်ချင်တာရော။ကျုပ်စိတ်ကခင်နုအပေါ်ဆွဲလန်းနေရပါ။အလိုလေမြတ်တာဓာတ်တူကြီးမားပါပြီလေကွယ်ဒါပေမဲ့တခုတော့ရွေးရလိမ့်မယ်အဲ့ဒီမောင်ရင်ဆွဲလန်းနေတဲ့ခင်နုကိုရိုင်းကမောင်ရင်ကိုဒီဘဝမျိုးရောက်နေတာမကြည့်ရဘူးဆိုပြီးဖွားကိုအကူအညီတောင်းထားတယ်သူခင်မရလဲစိတ်မချမ်းသာရှာဘူးခင်နုကကြောက်ကြောက်စိတ်မချမ်းသာနေရတာဆိုတော့ကြုတ်ဘာလို့ပြရမလဲဗျာခင်နုကိုရိုင်းမောင်ရင်အတွက်တပတ်ခါကျရင်အလူတန်းလှုပ်ပေးလိမ့်မယ်အဲ့ဒီနေ့ကျရင်လည်းတာရုခေါ်ဖို့မောင်ရင်ကိုလာခေါ်ကြလိမ့်မယ်မောင်ရင်ဘက်ကသာတာရုခေါ်ပြီးရင်ခင်နုလည်းစိတ်ချမ်းသာပြီပေါ့ကွယ်။ဖွားမစိန်ပြောတော့တရဲစိန်တို့ကတရှုပ်ရှုပ်နဲ့ငိုနေမိတယ်။ခေါင်းကြီးကလည်းတစက်စက်ညှိရင်ကျုပ်သာရုခေါ်ပါမယ်ဗျာ။ဝူတန်ကြီးနဲ့ပြောရှာတယ်။ကောင်းပြီ။ဒါလို့ဆိုရင်ခင်နုလည်းစိတ်ချမ်းသာပြီပေါ့ကွယ်။ပြောပြီးဖွားမစိန်ကတရဲစိန်တို့ကိုကြောက်ခိုင်းပြီးရွာထဲပြန်ဝင်လာပါတယ်။ဒုသာရုအိမ်မှာမောင်တိုးတို့ကိုလည်းထားခဲ့တာမလို့အလုံးကလည်းတစက်စက်နဲ့မျှိုနေကြတယ်။ဖွားမစိန်ပြန်ရောက်လာမှအကျိုးချောင်းပြောပြလေတော့ဝမ်းသာကုန်ကြတယ်။တရဲစိန်တို့ကျွလွစေရန်အလူလေးလူမဲဆိုပြန်တော့တရွာလုံးကဝိုင်းဝန်းကူညီကြပြန်တယ်။ဒါတို့ခေါ်လာပေးဖို့လေထူးတာရဲ့မောင်တို့နှစ်ယောက်ရဲကတရဲစိန်တို့နေတယ်။တမာပင်စီသွားပြီးခေါ်ကြပြန်ပါတယ်။ဒီလိုနဲ့တရဲစိန်တို့ကိုရည်စူးလူတန်းပေးပြီးအများတန်းပေးဝေကြတယ်။အလူပြီးတော့အားလုံးမှာရင်တမမနဲ့တရဲစိန်တို့ကျွလွပါစေလို့ဆုတောင်းကြတယ်။ထိုညမှာပင်ခင်တို့ရဲ့အိမ်မက်အတွင်းကိုစိန်တို့ရောက်လာပါတော့တယ်။ရခင်လိုမျက်နှာမဟုတ်ပဲပြုံးရွှင်ကနေပြီခင်တို့ငါနင်းနဲ့လာနေပြရစီဟာလာနေချင်တာများလာနေပေါ့ဟာခင်တို့ကပြန်ပြေးလိုက်တယ်နောက်တစ်ရက်မှာဖွားမယ်စိန်ကိုသူ့အိမ်မက်အကြောင်းပြောပြတော့ဒါဆိုရင်တိကျပြီအေးစိန်တို့လက်ရှိဘဝကနေကျွတ်လွတ်တော့မယ်နောက်ပြီးညီရင်သွေးလေးဖြစ်သူ့လာနေလိမ့်မယ်ရှင်ဖွားမယ်စိန်စကားကြောင့်အားလုံးအံ့ဩကုန်ကြပါတော့တယ်ပြီးမှနားလေသွားကြပြီးရေးကြမောကြဖြစ်လို့ကိစ္စပြီးလေမှဖွားမယ်စိန်တို့လည်းတောင်တုံးရွာကိုပြန်လာကြပါတယ်အပြန်ပါနေလို့တားကြပေမဲ့ခကြီးကကြာနေပြီဖြစ်တာကြောင့်ပြန်တော့မယ်လို့နှုတ်ဆက်ခဲ့ကြရပါတယ်။ရဲမရွာမှာမိမိရတဲ့စိန်တိုးချောင်းလန့်နဲ့ရွာနောက်ဘက်လမ်းဟာလည်းယခုတော့လူများပြန်လည်သွားလာနေကြပြီဖြစ်ပါတယ်။ဒီလိုနဲ့အစွဲလန်းကြီးရှာတဲ့တရဲစိန်တိုးရဲ့ဇလန်းလေးလည်းပြီးဆုံးသွားပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအပင်းနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။